ဖခင်ကခေါင်းထွက်မဆက်မှာပါခိုင်းတယ်အေးနာမတော်ကဆင်ရတယ်အာတန်ကြီးဆန်နေဟပ်ဝိုင်းစီနေဟပ်ရောခေါင်းကြည့်ချစ်ဆက်ကုနာတော်တန်မီဆွေထုံးတော်မီတဲ့ခဏမလာတော့တော့ဆမ်ဘာကိုနောက်တယောက်ချစ်ဆက်လိုက်တယ်အနာမလာပြောနာလာမယ်စာတော့ပါကိတဲ့ခေါင်းမနောက်တယောက်ခေါင်းလာမယ်လို့ဒီတော့ပန်းထမောက်တာကဲမနီနာအင်းဝန်တာနာဆိုကကဲဆုံးသွားတာနဲ့ထုံးခဲ့တယ်ခပဲတော့ပေါ့အမေရိကလေးတော့အဲစမမာပါစီကမောင်းညချိနာနေတာစီးပြီးမောင်းညချိနာထုံးခဲ့အယားတမင်းမိနာတော့သွားတာနဲ့စာတန်ပဲဇုလ်မမာနပင်ခေါ်ပါအဲ့ဒီကျစားတာအဲ့ဒီကြောက်ကြောက်မှာပိုက်ခေါ်လို့ရတယ်။နေပြီးချီရတဲ့ခေါင်းမှာပိုက်တယ်။စာတမ်းပေါ့ချီချင်တယ်ပလေးစက်ကပိုင်းမစပ်ဘူးနော်။ဒီကောင်ကတော့ကနီဖီဘောင်ကဒီစက်ကပိုင်းကနော်ထမင်းနာတော့ပိုက်။ပစီရစာတမ်းပေါ့ချီတန်းပိုင်းစုံဒီနော်မော်မလေးရှားတော့အခုနေတော့ဆိုနီဖီဘောင်ကပုံစားပြည့်ချပြနေနေတယ်စာတမ်းတော့ဒီမအိုင်ကကမ်စမတ်ကျစေရတယ်။အယောင်ကတော့လေသူနီနာဒီတင်ကထုံးနေအမေရိကဇုံတဲ့အထုံးနေဆန်ဒီစီမီနာထုတ်တင်တဲ့ဒီမိပိတဲ့ကမ္တကတို့ဤတာတဲ့ဒီပေါ်ပြင်းတဲ့ပုံကြီးကတော့မဆက်ဖြစ်ဘူး။သူနေရောင်းကိတငိုင်းတဲ့အော်နနိုးလက်နပါအိနိုးလက်ပါတဲ့ကတနုကတပါမြေအမေရိကအော်နေတကဒီကကြီးခတ်ကလူခတ်နလေစုံကစံစံစံနဲ့အဟုတ်ဒီစီခါလာပိုင်ချက်ကိတူအော်ကတနုကတပါကစံတော့ကြည့်အမောင်းလုံးကကြည့်ပြီးပြောဆိုနေအောင်အမလာမင်းပေါင်းအောင်တန်းတဲဟိုတဲဆိုနေတာမစားရင်တိုင်မနေနာသူငယ်ကောင်းလိုက်တော့နာအဲလူပြေတဲဦးနာကင်းမရကကပိုင်းနေဒီဆုံးပေါ်မှာကျဆုံးကဲကတော့ကဲလို့စင်တကတော့ကငါဆိုတော်လေးပေါ်ပြီးလူပြေသူငယ်တဲ့တုံးရာစကီကစကခုတောင်းကြီးစီစက်ကြိုက်တယ်နပါလဲလဲမတီးကြာတယ်ကင်းပါကြိုက်ကြိုက်ပေါ့เอ้จะคริยาเรียนเนี่ยก็สักกุพันนาหางนี่เรานั่งมาบ้างเลยนาหางก็รู้เก๋มาทุกปันนั้นน่ะบ้างเลยนาเรื่องโต๊ะจะมาแล้วทุนสองเท